မင်္ဂလာပါ ခုပြောမဲ့ကောင်းစဉ်ကအပေါင်းအသင်းဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်အပေါင်းအသင်းဆိုတာကကောင်းတဲ့အပေါင်းအသင်းရှိတယ်ဆိုတဲ့အပေါင်းအသင်းရှိတယ်အပေါင်းအသင်းကောင်းခြင်းအပေါင်းအသင်းဆိုခြင်းဆိုတာကတော့ကိုယ်ကိုအကုသို့ဖြစ်အောင်တိုက်တွန်းတဲ့ပုဂ္ဂိုလ်ပြဿနာတွေကိုတွန်းပို့တဲ့ပုဂ္ဂိုလ်အခက်အခဲတွေကြုံအောင်လုပ်တဲ့ပုဂ္ဂိုလ်ဒါမျိုးတွေဆိုလို့ရှိရင်တော့ဒါအပေါင်းသင်ဆိုးလို့ခေါ်တာပေါ့အပေါင်းသင်ကောင်းဆိုတာမျိုးကတော့ကိုယ့်ကိုအဆင်ပြေစေအောင်လူမှုရေးအဆင်ပြေအောင်စီးပွားရေးအဆင်ပြေအောင်ပညာရေးအဆင်ပြေအောင်နောက်နတ်ပြည်နိဗ္ဗာန်အစရှိတဲ့ကောင်းရာကိုညွှန်ပို့နိုင်သောအပေါင်းသင်အဲ့ဒီလိုလူမျိုးကြတော့အပေါင်းသင်ကောင်းလို့ခေါ်တာပေါ့အပေါင်းသင်ကောင်းတယ်အပေါင်းသင်ဆိုးတယ်ဆိုတဲ့နေရာမှာကိုယ်နဲ့လည်းပဲဆိုင်တယ်ကိုကစရိုက်ဆိုးတဲ့သူဆိုလို့ရှိရင်အပေါင်းသင်ဆိုးကိုအပေါင်းသင်ကောင်းလို့သတ်မှတ်တတ်တယ်ကိုကသူတော်ကောင်းတတ်ခံရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့ကိုကိုလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာညွှန်ကြားနိုင်တဲ့ပုဂ္ဂိုလ်လောကီကောင်းကျိုးလောကုတ္တရာကောင်းကျိုးညွှန်ကြားနိုင်တဲ့ပုဂ္ဂိုလ်ကိုအပေါင်းသင်ကောင်းလို့သူကတော့သတ်မှတ်မှာပဲအဲ့တော့ယထာဘုဒ္ဓကြာကြာစကားနဲ့ပြောမယ်ဆိုလို့ရှိရင်မြတ်စွာဘုရားဟောတဲ့မင်္ဂလာတရားတော်နဲ့အညီပဲကိုယ်ကိုဆိုးကျိုးတွေပေးစေတဲ့မကောင်းတာတွေကိုဖြစ်စေတဲ့သူဤအမှုအရာသူဤအပြောအဆိုသူဤအတွေ့အကြံကြောင့်ကိုယ်ကိုဒုက္ခရောက်စေတယ်ဆိုလို့ရှိရင်ဒါအပေါင်းသင်ဆိုပဲသူဤအလုံးအကင်သူဤအပြောအဆိုသူဤအတွေ့အကြံတွေကိုယ်ကိုချမ်းသာရစေတယ်ဆိုရင်ဒါအပေါင်းသင်ကောင်းပဲအဲ့တော့အပေါင်းသင်ကောင်းတဲ့ပေါင်းသင်းမိတဲ့အခါမျိုးကြရင်တော့ဆဆရရမှာမင်္ဂလာတွေဆောင်ကျင်းယူလာနိုင်ပေမဲ့အပေါင်းသင်းဆိုးနဲ့ရှင်တွဲနေရတဲ့အခါမှာဆိုရင်အမင်္ဂလာတရားတွေကြီးပဲကိုယ်စီကိုယ်ဆောင်ကျင်းလာတတ်တယ်မနက်ကနေပြီးတော့မိုးချုပ်အထိအပေါင်းသင်းဆိုးတဲ့နေရာမှာကကိုယ်အိမ်မှာကိုယ်နဲ့အတူတူလက်ထပ်ပေါင်းသင်းထားတဲ့ကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့လင်သားကအစဒါအပေါင်းသင်းထဲမှာပါတယ်နောက်မိဘသားသမီးကအစာပါတယ်တပည့်ဆရာစသည်တို့ကအစာပါတယ်ဆွေမျိုးများစသည်တို့ကအစာပါတယ်ကိုယ်နဲ့ပေါင်းဖော်မိဝဲရမယ်သူများပေါ့အဲ့ဒီလိုနေရာမျိုးမှာမိဘဘက်ကနေပြီးတော့ပြောရမယ်ဆိုရင်တချို့မိဘတွေကသားသမီးကိုအလျံစောင့်ရှောက်တတ်တယ်အရန်ထိန်ကြောင်းပေးတတ်တယ်တော့ကိုချင်းတီလာကနေစပြီးတော့အမှုအကျင့်အကုန်လုံးပေါ့သူရဲ့အနေထားကသူ့ရဲ့ပညာရေးစသည်ဖြင့်ထိန်းကျောင်းပေးတတ်တယ်အဲ့မိဘမျိုးကြတော့ဒါမိတ်ဆွေကောင်းပဲတချို့မိဘကြတော့သားသမီးကိုခိုင်းဖို့လောက်ပဲတည်တယ်သားသမီးရဲ့တိုးတက်ရာတိုးတက်ကြောင်းလူတယောက်ဒီသူ့မှာဘဝရှိသေးတာကိုအဲ့ဒီဘဝကိုဥပိ္ပခာပြုထားပြီးတော့သူ၏ကိုကျိုးအတွက်သာလျှင်အတုံးချဖို့အတွက်သားသမီးကိုအတုံးချတာမျိုးကြတော့မိဘအရင်ပင်ဖြစ်လင့်ကစားမိတ်ဆွေကောင်းမဖြစ်နိုင်တော့ဘူးနောက်ကိုကိုလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုလည်းပဲမညွန်ပြနိုင်ဘူး။ဒါရောလောကီအကျိုးလောကုတ္တရာအကျိုးကိုလည်းမညွန်ပြနိုင်တဲ့မိဘမညွန်ပြနိုင်သောဆရာသမားမညွန်ပြနိုင်သောသားသမီးမညွန်ပြနိုင်သောတပည့်မညွန်ပြနိုင်သောဆွေမျိုးအဲ့ဒါအပေါင်းအသင်းဆိုးတွေပဲ။အဲ့တော့မြတ်စွာဘုရားဟောတဲ့အတိုင်းဆိုလို့ရှိရင်တော့အပေါင်းအသင်းဆိုးကမပေါင်းကိုမပေါင်းရဘူး။ရှောင်ရမယ်လို့ပြောထားတယ်။အဲ့တော့ရှောင်နိုင်ဤမရှောင်နိုင်ဤဆိုတာကတတိတော်မွေးရလိမ့်မယ်။တတိမွေးပြီးတဲ့အခါကျတော့ကိုကဒီအဆိုးတွေကိုတန်းခံနိုင်သလားကိုမေးရမယ်ဘယ်သူမှတော့တန်းမခံနိုင်ဘူးအဲတန်းမခံနိုင်ဘဲနဲ့ပေါင်းနေရတဲ့အတွက်ကြောင့်ဒုက္ခရောက်ခြင်းရောက်ရင်ကိုသာလင်းရောက်မယ်အဲတော့လူလောကီအကျိုးလောကုတ္တရာအကျိုးကိုမျှော်လင့်နေဆိုရင်တော့အပေါင်းအသင်းကောင်းကိုရွေးပြီးတော့ပေါင်းဖို့မိဝဲပါအပေါင်းအသင်းဆိုးကိုရှောင်ပါလို့ပြောခြင်းပါတယ်ကဘာသူကဘာသားအပေါင်းလဲကိုပတ်ဝန်းကျင်မှာရှိတော့ကိုပေါင်းနေတဲ့အပေါင်းအသင်းကိုနဲ့အတူနေသောသူကကိုလောကီအကျိုးလောကုတ္တရာအကျိုးကိုဆောင်ကျင်းပေးနိုင်တော့မိတ်ဆွေကောင်းများနဲ့သာပေါင်းဖို့နိုင်ပါစေလို့ဆုတောင်းပေးပါတယ်ဆရာမချမ်းသာကြပါစေ